ပြည်အောင်စုမြန်မာနိုင်ငံမှာရောက်ရှိနေတဲ့ကုလသမဂ္ဂတွင်မှုချုပ်မစ္စတာဘန်ကီမွန်းနဲ့ဖွဲ့သည်နိုင်ငံသားရေးဝန်ကြီးဌာနဝန်ကြီးဦးညံဝင်းနဲ့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်ဦးတန်းဆွေတို့လိုက်ပါပြီးဒီကနေ့မွန်းလယ်၁၂နာရီ၅မိနစ်မှာနေပြည်တော်သို့အထူးလေယာဉ်နဲ့ရောက်ရှိလာကြပါတယ်ကုလသမဂ္ဂတွင်မှုချုပ်မစ္စတာဘန်ကီမွန်းနဲ့ဖွဲ့ဝင်